Technopo 4 Pro ကကျွန်တော် first impression တော့အပြစ်များများဆဆရှာလို့မရခဲ့တဲ့ကောင်ပေါ့နော်။ဒါပေမဲ့ဒီကောင်တကယ်ကျွန်တော်ရေရှည်သုံးလာတဲ့အခါကျတော့ဘလူနေရာတွေကတိတ်အားမလို့အများဖြစ်တာအရှိလေ။နောက်ဘလူနေရာတွေကကျွန်တော်မှန်းတာတဲ့ပုံပြီးကောင်းနေရာအရှိလေဆိုတော့ဒီနေ့ review လုပ်ပေးသွားမယ်။ဆိုတော့ review လေးစလိုက်တာပေါ့ပထမဆုံးဒီကောင်ရဲ့ display pan ကစပြောရမယ်ဆိုရင်ဒီ9လက်မ display ပေါ်မှာကြာကျွန်တော်က 720p ဆိုတဲ့ resolution နဲ့သုံးရတဲ့ feel ကစိတ်ကတိကအောင်ဖြစ်မယ်လို့ထင်ခဲ့ရပါတော့။ဒါပေမဲ့တကယ်တမ်းကျွန်တော်သုံးတဲ့အခါကျတော့စိတ်ကတိကအောင်မဖြစ်ဘူးလားဆိုတော့ဖြစ်တော့ဖြစ်တဲ့အချက်ကလေးရှိတယ်။ဒါပေမဲ့သူ့ရဲ့ brightness တွေ color accuracy တွေကကောင်းတဲ့အခါကျတော့ဓာတ်ကြီးကအရင်ကိုအတွက်ဟိုမဖြစ်မနေလိုအပ်တဲ့လိုအပ်ချက်တစ်ခုလိုတော့မခံစားရတာအမှန်ပဲပြောရမယ်ဆိုရင်ဗျာကျွန်တော် YouTube လိုဝင်ကြည့်တဲ့အခါမျိုးမှာ 720p ပဲကြည့်လိုက်ရတာကဒီ9လက်မဖုန်းမှာတခုခုလိုအပ်သွားသလိုခံစားရတယ်ဆိုလိုချင်တာကဒီ media consumption အတွက်အဓိကထားထုတ်လာတဲ့ device တခုကဒီ display pan မှာ resolution ကို maybe တသိန်းဒီကြော်ကြော်ဖုန်းပေါ့နော်သူက version နှစ်မျိုးထွက်တာတသိန်းကြော်ကြော်ဖုန်းမှာ 720p သုံးတာကိုလက်ခံပေးလို့ရမယ်ဒါပေမဲ့ဒီဖြစ်နိုင်မယ်ဆိုတော့ဒီနှစ်သိန်းအထက် version မှာတော့ 1080p လောက်နဲ့လာမယ်ဆိုရင်ဒါ option တခုအနေနဲ့ကျွန်တော်ကဒါကိုပို့ပြီးတော့ရွေးချယ်ဖို့တိုက်တွန်းဖို့ကောင်းတဲ့အချက်တစ်ချက်ဖြစ်သွားနိုင်တယ်ဆိုတော့ထားပါလောလောဆယ်မှာတော့ဒီ 720p ဆိုတဲ့အတိုင်းတာနဲ့ကျွန်တော်ကျင်းနေလိုက်ရတယ်အဲ့တော့ဒီကောင်ရဲ့ display ကကောင်းလားဆိုတော့အမှန်တိုင်းပြောရရင်ဗျာဒီ 720p ကိုကျွန်တော်ကအပြစ်တော့မမြင်ဘူး။ဒါပေမဲ့ဒီကောင် display size ကကြီးွားတာဟိုအပြစ်နည်းနည်းမြင်ချင်တယ်ပေါ့နော်။ဘာလို့လဲဆိုတော့ 720p သုံးမယ်ဆိုရင်လည်းကျွန်တော် display size လေးခြုံပေးလိုက်တာမျိုးဖြစ်ဖြစ်အခု 720p လည်းသုံးသေးတယ်။ဒီ display size လည်းကြီးနေတဲ့အခါကျတော့ဒါလေးက display ဘက်မှာအားနည်းချက်တစ်ခုလို့ကြာပေါက်ထည့်ပြောလို့ရတာပေါ့နော်။ဆိုတော့ design ဘိုင်းဒီကောင်ရဲ့ design ကဗျာပြောရမယ်ဆိုရင်ဒီ9လက်မဖုန်းဒီ 7000mAh battery power ဖုန်းဆိုတော့ဒီအချက်နှစ်ချက်နဲ့တင် heavy ဖုန်းမဲ့ဆိုတာသိတာနေအချက်အဲ့တော့ဒီကောင်ကိုကိုင်ရတာ comfort ဖြစ်လာဆိုရင်တော့ဖြစ်တယ်လို့ပြောလို့ရတယ်။ heavy ဖြစ်တဲ့ဖုန်းကိုမင်းကဘာလို့ comfort ဖြစ်တယ်လို့ပြောရလဲဆိုရင်တော့အဖြေအရှင်းနဲ့ဒီကောင်ရဲ့အနောက်ဘက်က cuff လုပ်ပေးထားတဲ့အချက်ကြောင့်လို့အဓိကထားပြောလို့ရတယ်။ဆိုလိုချင်တာကဒီကောင်မှာအကယ်၍ဒီအနောက်ဘက်မှာက cuff မပါလာခဲ့ဘူးဆိုရင်တော့သိချရဲဒီကိုင်ရတာဘလို့မှအဆင်ပြေမှာမဟုတ်ဘူး။အဲ့တော့ဒီဖုန်းကိုဘလို့လူတွေအတွက် recommend ပေးလဲဘလို့လူတွေအတွက် recommend မပေးဘူးလဲဆိုရင်တော့အဖြေအရှင်းနဲ့100တုံးကျင်တယ်ဆိုတဲ့သူတွေအတွက်ကိုတော့ကျွန်တော်ဒီကောင်ကို recommend လုံးဝပေးလို့ရမှာမဟုတ်ဘူး။ဘာလို့လဲဆိုတော့ဒီမှာမြင်တဲ့အတိုင်းပဲကျွန်တော် ledဖွားစားတော့ထက်တော့ပိုကြီးနေတဲ့ eraser တခုကိုတခြားလူတယောက်ကျွန်တော်က100သုံးမယ်ဆိုရဲသူကို recommend ပေးမှာမဟုတ်ဘူးအဲ့လိုပဲဒီကောင်ရဲ့ဒီ button placement အပိုင်းမှာလည်းဒီ power button နဲ့ volume rocker နဲ့ကို cut ထားပါဘောနော်ဒါကတော့ personally ပြောရင်တိတ်မကြိုက်ဘူး cut ထားရဲဆိုတဲ့ဟိုကကျွန်တော်အများတန်းမှားနိုင်နိုင်ခြေရာခိုင်တော့ပုံများသွားတယ်အဲ့တော့အဲ့အပြင်သူကဒီ button 3ခုလုံးရဲ့ eraser လည်းတူတူပဲဖြစ်နေဆိုလိုချင်တာ volume rocker ကိုသူကနှစ်ခုခွဲပေးလိုက်တယ်ခလုံးနှစ်ခုထားပေးလိုက်တာတော်တော်လေးကိုသဘောကျဖို့ကောင်းတယ်အဲ့တော့မှသူ power button ကိုအဲ့အောင်မှာကတ်ထည့်လိုက်တယ်ဆိုတော့ခလုတ်က3ခုဖြစ်သွားတယ်ခလုတ်3ခုဖြစ်တဲ့အပြင်ဒီခလုတ်3ခုရဲ့ USR လည်းတူသွားတယ်အဲ့တစ်ချက်ကတော့တိတ်သဘောမကျဘူးခလုတ်ကျွန်တော်အမြဲမှားနေမိရယ်ဆိုတော့ဒီဘက်ချက်မှာဒီ Google Assistant button ပေါ့နော်အဲ့တော့ဒီကောင်ရဲ့ button ကတခြားကျွန်တော် Google Assistant အပြင် assign လုပ်လို့ရရှိသေးပေါ့နော်အဲ့တော့တိတ်တော့အရင်မကြည့်ဘူးဆိုတော့ဒီကောင်ရဲ့ design ဘက်အမှန်တိုင်းပြောရမယ်ဆိုရင်ဒီကြောဘက် design ကြောင့်တော့ကျွန်တော်ကတော့ design ဘက်ကိုအားရရလို့ပြောလို့ရတယ်ကျွန်တော်တို့ဒီ gradient တွေများများဆဆမြင်နေရတဲ့ခကြီးတဲ့မှာဒီလို carbon design back design နဲ့ထုတ်ပေးလိုက်တဲ့ဟာကြီးကပြောရမယ်ဆိုရင်ဗျာဒီဖုန်းနေရှင်းချထားမယ်ဆိုရင်တော့သူကနည်းနည်းထင်ပေါ်နေတဲ့ design ဘက်ကိုရောက်သွားရလို့ပြောလို့ရတယ်ဆိုတော့ design back မှာအားရတယ်အဲ့တော့တော်တော်များများကျွန်တော်မေးရဒီကောင်ရဲ့အဓိကအချက်က performance ပေါ့နော် gain solo အဆင်ပြေပါလားဒါမှမဟုတ်ဒီကျွန်တော် daily uses တွေအတွက်အသုံးအပြုရတာဟန်နေမလားလက်နေမလားဆိုတဲ့အဓိကမေးခွန်းတွေပေါ့နော်ဆိုတော့ဒီမေးခွန်းကိုကျွန်တော်ဒီ review နဲ့ပဲတခါလေးဖြေပေးလိုက်မယ် Helio P22 ရဲ့ performance ကတကယ်တမ်းပြောရမယ်ဆိုရင် Snapdragon 439နဲ့ Snapdragon 665တို့ဂျားလောက်မှာရှိရလို့ကျွန်တော် personally မြင်တယ်ဒါပေမဲ့ versus 9ရဲ့အမှတ်တွေအရာတော့ဒီကောင်က Snapdragon 665တတောင်အမှတ်လေးနည်းနည်းပိုများတာကိုတွေ့ရတယ်ဆိုတော့ maybe ဒါဟိုမနစ်က mirage level မှာရှိတဲ့ SoC တခုကဒီနှစ်တော့ဒီ entry level သို့မဟုတ် upper budget ဖုန်းတွေ level အဆင့်ကိုရောက်သွားပြီလို့ပြောလို့ရပါတော့အဲ့တော့ဒီကောင်ရဲ့ performance ကတကယ်တမ်းပြောရမယ်ဆိုရင်အရင်အားရဖို့ကောင်းနေတဲ့အနေအထားတည်းရမှာမရှိဘူးအဲပုံလင်းပြောရရင်ဗျာဒီ Snapdragon 665တဲ့အမှတ်ပုံများရဆိုပေမဲ့လည်းဒီ clock speed မှာသူကနည်းနည်းလေးတားရဲ့အချက်ကြောင့်ကအဓိကပုံများသွားတယ်လို့လည်းပြောလို့ရဆိုတော့တကယ်တမ်း daily အကျွေ usage သုံးတဲ့အခါကျတော့ကျွန်တော် PUBG လို့ game မျိုးကစားမယ်ဆိုရင်2နာရီကနေ3နာရီဝင်ကျင်တော့ထီကိုကောင်းကောင်းတတရရရတော့ဆော့လို့ရတယ်ဆော့လို့မရဘူးမဟုတ်သူရဲ့ setting ကလည်း balance နဲ့ median လောက်နဲ့ပဲထားကစားရဆိုတော့တတရရရတော့ဆော့လို့ရတယ်ဒါပေမဲ့ဒီ3နိုင်ဝင်ချင်လောက်ဒီဆော့လိုက်ပြီဆိုရင် frame rate drop ဖြစ်တာ ਈ တစ်ချက်တစ်ချက်ဒီ lag ဖြစ်တာ ਈ တော့ခံစားရတယ်ပေါ့နော် lag ဖြစ်တယ်ဆိုတာ network lag မျိုးကိုပြောရမှာမဟုတ်ဒီ test lag ပေါ့နော်ပြောရမှာဆိုရင်ဗျာကျွန်တော်တို့ဒီလက်သွားတိုင်း
မပါမျိုးတွေကြုံတယ်ဆိုတော့တေချာပါဒီကောင်ရဲ့ဟို performance ကကျွန်တော် gaming သမားတွေအတွက်ကို game ဆော့မယ်ဖုန်းနဲ့ game ဆော့မယ်ဆိုတဲ့သူတွေအတွက်ကိုရည်ရွယ်ထားတာမဟုတ်တလို့အဲကျွန်တော်ကိုယ်တိုင်ကလည်းဒီဖုန်းကို game ဆော့မယ်ဆိုတဲ့သူတွေအတွက်ကို recommend တော့မပေးခြင်းဘူးဒါပေမဲ့တစ်ဖက်ကပြန်တွက်ကြည့်မယ်ဆိုရင်ကျွန်တော်က social network လောက်ပဲသုံးမယ်ဒီတခြားဟိုပေါ့ပေါ့ပါပါ game လေးတွေဆော့မယ်အဲ့လိုလူမျိုးတွေအတွက်ဆိုရင်တော့ဒီကောင်ရဲ့ performance က recommend ပေးလို့ရရပါတော့အဲ့တော့ကျွန်တော်တို့ camera bank ကိုဆက်ပြောမယ်အဲကင်မရာဘိုင်းမှာထုံးစံတိုင်းပဲဒီစပက်တော့ကျွန်တော်မြုပ်တော့ကင်မရာ၄လုံးကင်မရာ၄လုံးမှာပြောရမယ်ဆိုရင်ဗျာဒီကောင်ရဲ့ကင်မရာအဲဒေးလိုက်လို့အချိန်တွေမျိုးမှာနှစ်သိန်းဆွန်းဆွန်းဆိုတဲ့ဝင်းကျင်နဲ့ပြန်တွက်မယ်ဆိုရင်တော့အားရဖို့ကောင်းတဲ့အနေထားမှာရှိတယ်အထူးသဖြင့်ဒီကာလာလေးတွေတော်တော်မိုက်တယ်ဒီကောင်က AI ဘိုင်းကိုအားကိုးထားလို့လာအောင်မသိဘောနော်ဟိုကျွန်တော်တို့ကာလာမှန်တော့မမှန်ဘူးပြောချင်တာရိုက်လိုက်တဲ့ပုံကအပြင်မှာအဲ့လိုထိဆိုချင်မှဆိုမယ်တောက်ချင်မှတောက်မယ်ဒါပေမဲ့ဒီကောင်နဲ့ရိုက်လိုက်တဲ့အခါကျတော့နည်းနည်းလေးကာလာဘူစတင်လေးပါလာရပေါ့ဗျာပြောရမယ်ဆိုရင် AI ကောင်းမှုကြောင့်ပေါ့အဲ့လိုပဲဒီတခြား portrait ရိုက်လို့ရလေဒီနှစ်သိန်းဝန်းကျင်ထဲမှာမစိုးတဲ့အနေအထားတည့်ရမှာတော့ရှိတယ်ဒါပေမဲ့တိတ်အားများတာဒီကောင်ရဲ့နိုင်မှုပေါ့နော်နိုင်မှုကြတော့ဘာဖြစ်သွားလဲဆိုတော့အဓိက focus လစ်တာပေါ့နော် focus ပျောက်တဲ့အခါကျတော့ကျွန်တော်နိုင်မှုမှာ focus ပျောက်ရင်သမတ်တိတ်တုံဆားလို့မရတဲ့အနေထားကိုရောက်သွားတယ်ဆိုတော့ဒီဟာအရင်ဝဲဆွဲနေတဲ့အနေထားကိုတော့မရောက်သွားဘူးပေါ့နော်အဲပြောရမယ်ဆိုရင်လည်းဒီနှစ်သိန်းဝန်းကျင်တဲ့ဖုန်းတွေကနိုင်မှုကောင်းကောင်းဖုန်းကလည်းတိတ်မရှိဘူးဆိုတော့ကင်မရာပိုင်းကတော့ကျွန်တော်ဒီကောင်ကိုလက်ခံလို့ရတဲ့အနေထားမှာရှိရလို့ပြောလို့ရတယ်အဲ့တော့တစ်ဆက်တည်းခုနကကျွန်တော် performance အကြောင်းပြောနေရင်လည်းဒီကောင်ရဲ့ UI အကြောင်းလေးပြောဖို့ကြံခဲ့တယ် UI ကဒီကောင်ကတကယ်ပြောမယ်ဆိုရင်ဗျာဟို clear look ဖြစ်တဲ့ဘက်ကိုတော်တော်လေးသွားထားတည်တာဒါကကျွန်တော်ဒီဖုန်းကိုအခုမှစတော့မှုပဲဖြစ်တဲ့အတွက်ဒီကောင်ရဲ့ UI နည်းနည်းလေးတော့ကျွန်တော်တို့ထူးဆန်းတယ်လို့မြင်တယ်အဲဘာလို့လဲဆိုတော့တချို့ဒီ pre install game လေးတွေပါလာတာနည်းနည်းတော့အနှောင့်အယှက်ဖြစ်တယ်ဒီ channel setting တွေဘာညာကြည့်ရကြတော့တော်တော်လေးကိုရှင်းရှင်းလင်းလင်းဖြစ်နေအဲ့တော့ဒီကောင်ရဲ့ UI ကတော့မစိုးလက်ခံလို့ရရဆိုရင်အနေထားမှာထားလို့ရရပါတော့အဲ့တော့ဒီကောင် UI အနေထားကပြောမယ်ဆိုရင်တော့ကျွန်တော်အရင်သဘောကျတဲ့ UI တခုတော့မဟုတ်ပေမဲ့ဟိုမျက်စိနောက်တဲ့ UI တခုမဟုတ်တာလည်းသေချာပဲပေါ့နော်အဲ့တော့ battery bank ဆက်ပြောမယ်ဆိုရင်ဒီကောင်ရဲ့ key selling point လို့ပြောလို့ရတဲ့အချက်ကလည်းတော်တော်လေးကိုအသုံးတည့်အချက်ဖြစ်နေတယ်။ဆိုလိုချင်တာကကျွန်တော်ဒီဖုန်းက 7000 mAh ပါလာရတဲ့အတွက်တနေကုန်ကိုစိတ်ကြိုက် gain ဆော့မယ်၊ရုပ်ရှင်ကြည့်မယ်၊ social media တွေသုံးမယ်၊ညနေကိုအားအများကြီးကြံသေးတယ်။ဆိုလိုချင်တာ on screen time မှာဒီကောင်ကအနည်းဆုံး8နာရီဝန်းကျင်လောက်ရောက်နေတဲ့အခါကျတော့ maybe ဒါ 720p display ကြောင့်လည်းဖြစ်ကောင်းဖြစ်လိမ့်မယ်ပေါ့နော်။တော်တော်လေးကိုအားခံတဲ့အထက်မှာပါတယ်။နှစ်ရက်လောက် AC တတရရဖုန်းအမသွေးမဲ့တုံးလို့ရတယ်။ဘက်တရီဘိုင်းကတော့သူတို့တကယ်ကီးဆဲလို့မှဖြစ်တဲ့အတိုင်းပဲ။တကယ်လည်းတုံးလို့ကောင်းတဲ့အနေထားမှာရှိတယ်။ဒါပေမဲ့အစွန်းတဲ့ခါမှာလည်းဒီ 7000 mAh ကိုကျွန်တော်ကအနည်းဆုံးတော့နှစ်နိုင်ခွဲအထက်သွင်းရတယ်ပေါ့နော်။ဒါအောင် 18 ဝက်ပါလာတာကျေစုတင်ရမှာပေါ့နော်။ဒါပေမဲ့တစ်ချက်လေးပဲ micro USB ဖြစ်နေတဲ့အချက်ကတော့ဒီခေကြီးထဲမှာ micro USB ကိုမတုံးသင့်တော့ဘူးလို့မြင်တယ်။အဲ့ဒီကောင်ရဲ့နောက်ထပ်အသက်ချက်တစ်ခုက stereo speaker ဖြစ်သွားပါပေါ့နော်။အဲ stereo speaker ကလည်းဟိုကျွန်တော်ဒီကောင်ရဲ့ festival version တော့တယောက် comment လာရေးတော့တော်တော်လေးသဘောကျမိတယ် studio speaker ဆိုတာဟို high-end phone တွေမှာပဲထားပေးတဲ့ features တခုမဟုတ်တော့ဘူးဆိုတာဒီနှစ်ပိုင်းအတွင်းမှာ budget phone တော်တော်များများမီးမောင်းထိုးပြနေတယ်လို့ပဲဘာလို့လဲဆိုတော့ mirage phone တွေမှာ studio speaker တိတ်ပါတာမတွေ့ရတဲ့အချိန်မှာ budget phone တော်တော်များများမှာတော်တော်များများမဟုတ်ပါဘူး budget phone တွေမှာဒီလို studio speaker တွေတုံးလာရဆိုတော့ mirage phone တွေကလည်းမဖြစ်မနေ studio speaker ကိုတုံးသင့်ပြီလို့တော့ personally မြင်တယ်အဲ့တော့ဒီကောင် studio speaker တကယ်တမ်းပြောရင်တော့အရင် quality ကောင်းနေတဲ့ studio speaker တခုတော့မဟုတ်ဘူး။ဒါပေမဲ့ studio speaker ဖြစ်သွားတဲ့လျှောက်ကျွန်တော် studio wide ရမယ်။နောက်loudness ပိုင်းလေးကလည်းဘယ်နည်းလေးပိုကောင်းလာတယ်။ clarity ပိုင်းလေးကောင်းပါတယ်။ပြောမယ်ဆိုရင်တော့အရင်ဟို high end phone တွေမှာပါတဲ့ studio speaker အတန်ထွက်အတန်ရေသွေးအဲ့လိုမျိုးမရပါမယ်လေ။သူ့ဟာနဲ့သူဒီ budget ဆိုတဲ့ဈေးရန်လေးမှာ studio speaker ရနေတဲ့အချက်ကတော့ဒီကောင်ရဲ့အားသာချက်လို့လည်းပြောလို့ရတယ်။အဲ့တော့ဒီဖုန်းကခြုံပြောရမယ်ဆိုရင်2000 3000ဆိုတဲ့ဈေးတန်းနဲ့အားသာချက်တော်တော်များများလည်းရှိသလိုအဓိကအားနည်းချက်လေးလည်းရှိနေ။အဓိကအားနည်းချက်ကတော့ performance ပေါ့နော်။အဲ့တော့ performance ကိုကျွန်တော်တို့ကဂိမ်းအရင်ဆော့ခြင်းနဲ့ဒီဖုန်းက display ကြည့်လို့အဆင်ပြေနိုင်မှာဝယ်လို့ဆော့လို့ရမှာဆိုတော့ဆော့လို့ရတယ်။ဒါပေမဲ့အရင်ကောင်းနေတဲ့ဟိုဘယ်လိုပြောမလဲဒီဂိမ်းကိုအရသာရှိရှိမျက်လုံးစိန်ခံပြီးတော့ graphic အမြင့်ဆုံးနေနဲ့ဘာညာထားပြီးအကြာကြီးဆော့လို့ရတဲ့ဖုန်းတစ်လုံးတော့မဟုတ်ဘူး။အဲ့တော့အဲ့လိုလူမျိုးတွေအတွက်ကလည်းကျွန်တော်ဒီကောင်ကို recommend ပေးမှာမဟုတ်ဘူး။အဲ့လိုမဟုတ်ဘဲနဲ့ဒီ gain တော့ဆော့တယ်နည်းနည်းပါးပါးပဲဆော့မယ်ပြီးတော့ရုပ်ရှင်ကြည့်မယ်ဖုန်းနဲ့တချင်သားထောင်တက်တယ်နောက် barrio အားအကြိုက်ခံတာလိုချင်တယ်ဆိုတဲ့သူတို့တော့ကတော့ဒီကောင် recommend ပေးလို့ရတဲ့ဖုန်းတစ်လုံးလို့ပြောရင်အဆုံးထိကြည့်ပေးရတယ်ကျေးဇူးအများကြီးတင်ပါတယ်ဗျ